มิงลาบะ Northern Cydia นี่ชูสบาร์เลยดีวิดีโอเลยอ่ะรอจนเรา Microsoft Word จะดูดีอ่ะวิดีโอเก็บบาร์เลยดีวิดีโอมาจนเราสื่อหนึ่งไปแม่จ้องยารีอ่ะรอ Bullets and Numbering เนี่ย Tab จ้องมาเก็บบาร์เลยสรุป Bullets and Numbering สุดาก็รอจนเราซาต้าสายอ่ะมีนู่นเลยแต่มาโมยสาวยิ้มเลยสุดชีสงอ่ะมาติกาบ้างมาติกาเลยใช่ไหมไอ้สายนู้นไอ้ตัวสายนู้นมาจนเราเนาะโอ้พอพอมั้ยจนเรามีนิวบ่เห็นเลยอ่ะซีเอ็นนี่แท็บก็เราจนเราสาวดาเลตตูบาเว้ยคอนเทนส์ที่ยีเรคามาลิสต์ที่ยีเรคามาอินดามาอะตองเวนเนี่ยฟีเจอร์ส Microsoft Word โอ้ฟีเจอร์สที่ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီ bullets and numbering မှာအဲကျွန်တော်တို့လုပ်မဲ့လေ့ကျင့်ခန်းတဲ့ book content menu တို့ restaurant menu တို့ cool and drink menu တို့เนาะတခြားmenu တွေလည်းကျွန်တော်တို့အများကြီးတခြား list တွေလည်းအများကြီးဒါနဲ့စောက်လို့ရပါတယ်ဆိုတော့စာရေးစာရေးလုပ်တဲ့လူတိုင်းဒါမဖြစ်မနေလေ့လာရမယ်เนาะအချက်ဖြစ်ပါတယ်နောက်တစ်ခုကတော့ tab ကတော့ဒီ manual လို့ခေါ်ရကွာကိုစီလဲရပါတယ် spacing နဲ့เนาะspace bar ကိုခောက်ပြီးတော့ဒါပေမဲ့ဒီသူ proper way ပေါ့နော်စနစ်တကျလုတ်တိုင်တော့ပိုကောင်းတာပေါ့နော်ဆိုတော့ချိန်ကုန်လည်းတက်တာတယ်ပိုလည်းကြည့်လို့ကောင်းတယ်ဆိုတော့ okay ဒါဆိုရင်ကျွန်တော်တို့လက်တွေ့ပိုင်းကိုသွားကြည့်အောင်နော်ဆိုတော့ Microsoft Word ကို window အနိုင်ပါပြီး win word ဆိုတော့တော့ comment ကိုရိုက်မယ်ပြီးတော့ okay နေကြဆိုရင်ကျွန်တော်တို့က book ဟုတ်ပြီเนาะဒီ book menu ကိုစရိုက်မယ်เนาะ book menu ရိုက်မယ်ဆိုတော့ကျွန်တော်တို့အကြောင်းအရာတစ်ခုခုပေါ့စာအုပ်ရဲ့ထိတ်ဆုံးကမာတိကာပေါ့ဒီစာအုပ်တစ်ခုရိုက်မယ်ဆိုရင်ထိတ်ဆုံးကမာတိကာမာတိကာဥပမာဆိုပါစို့နော် English for hotel and no cruise ဆိုပါစို့ပြီးတော့ဒီမှာ contents ပြီးတော့ one dot ပြီးတော့အဲဒီစောက်ထဲမှာပါတဲ့အကြောင်းအရာတွေเนาะ at the airport ပြီး tab เนาะ tab ကိုကျွန်တော်ဆက်တိုက်ခေါက်เนาะ tab ကို tab ပြအာတာချက်ကပါလဲဆိုတော့သူရက်တဲ့နေရာလေးတွေတူတယ် tab one and two ဆိုတော့ two dot ပေါ့เนาะဆိုတော့အခုဒီမှာ auto ဖြစ်မလာတဲ့အကြောင်းရင်းကဟုတ်ပြီเนาะပြီးတော့ greeting ဆိုပါစို့ guess เนาะ tab နဲ့ပြန်ခုံပြီး page 4ဆိုပါစို့4ပြီးတော့ okay guess to auto တော့ရမှာเนาะဆိုတော့ချက်ချက်လိုက်ဆိုတော့ 1. dot space at the import so PAG page 1 into တော့ auto မဝင်မှုဖြစ်ရင် auto မဝင်လို့ရှိရင်ကျွန်တော်တို့ကြည့်အောင်เนาะ at the airport ပြီးတော့ကျွန်တော်ဒီခောက်က greeting နော်စာကြီးပဲရိုက်လိုက်မယ်နော် greeting GUEST guess page 4ပေါ့ now hotel facility ပေါ့နော်ဆိုတော့ tab ကို nick ပါပြီးတော့ set it ဆိုပါစို့ပြီးတော့ offering help ပေါ့နော်ပြီးတော့ tab ကို nick ပါပြီးတော့ select ဆိုပါစို့ now เนาะ dealing with request ပေါ့နော် tab ကို nick ပါပြီးတော့ page ပြီးတော့ session ဆိုပါစို့အခုဒီမှာကျွန်တော်ကနံပါတ်တွေမတက်ထားအောင်เนาะဆိုတော့ဒီ paragraph ကိုတွားပြီးတော့เนาะဒီလိုမျိုး bullets တွေထည့်ခြင်းလာเนาะ bullets ထည့်ပြီးဒီမှာ line spacing လေးတွေကိုစိတ်တိုင်းကြဒီမှာထည့်လို့ရတယ်ဟုတ်ပြီเนาะတကယ်လို့ bullets မကြိုက်ဘူးဆိုလို့ရှင်နံပါတ်တွေထည့်မလားဗောเนาะဒါကိုယ့်ရဲ့သဘောပဲနံပါတ်တွေထည့်လို့ရတယ်เนาะနံပါတ်ထည့်လို့ရတယ်အဲဒီမှာဒီလိုလည်းထည့်လို့ရတယ်ရောမအခရာတွေထည့်လို့ရတယ်နော်ကြိုက်တာထည့်လို့ရတယ်အဲ့ဒါကို numberings and နော် bullets and numbering လို့ခေါ်တယ်ခလဲကိုပို့လိုက်မယ်ကျွန်တော်ကဒီတည်းက remove
spacing ကိုတစ်ချက်ခောက်လိုက်မယ်ပြီးတော့သူ့ရဲ့ font ကိုနည်းနည်းကြီးလိုက်နော်14ထားလိုက်မယ်ပြီးတော့ bold လုပ်လိုက်မယ်ဆိုပါစို့ဆိုရင်နော်ဒီနေရာမှာကိန်းဂဏန်1 2 3 4ဆိုလဲရတယ်အဲ့ဒါကကျွန်တော်တို့မာတိကာပေါ့မာတိကာလေးစာအုပ်ရှေ့က preface တို့နော် contents ပေါ့နော်ဒီ chapter 1 2 3 4ဒါမှမဟုတ် lesson 1 2 3 4အဲ့လိုတန်းစီရိုက်တဲ့ခါမှာအသုံးပြုပါတယ်နောက်ကျွန်တော်တို့ restaurant menu ကိုတွားကြည့်အောင်နော်ဆိုတော့ဆိုပါစို့ရွှေတောင် restaurant ပေါ့နော်restaurant menu ပေါ့ဒီ site မှာရတဲ့ဟင်းလျာတွေကဆိုပါစို့ဟိုဝတ်သားနဲ့ပတ်သက်တာရှိနေ pork chop ပေါ့နော်ပြီးတော့ pork ta pa ပေါ့ pork stew ပေါ့နော် EW နော် pork stew ပြီးရင် chicken ဆိုပါစို့နော် chicken နဲ့ပတ်သက်တဲ့ဟာတွေက chickensoup ပေါ့နော်။ဒါမှမဟုတ် chicken salad နော်။ဒါမှမဟုတ်လို့ရှိရင်ပါရရှိအောင်ဆို chicken wing ပေါ့နော်။ဆိုပါစို့ပြီးရင် beef ဆိုပါစို့နော်။ beef တဲ့မှာ beef stick ပေါ့နော်။ now ပါရရှိအောင်ဆိုတော့ beef noodle ပေါ့နော်။ပါရှိအောင်လဲဆိုတော့ tenderloin ပါနော်ဒါကျွန်တော်တို့ဒီမှာ level 2ဖြစ်သွားပြီเนาะဆွနာတုံးကဒီ content တုံးကနော်ဒီ content တုံးကတစ်ခုတည်းပဲ item တွေပဲတန်းစီရတာဒီတစ်ခေါက်ကြောင့်မဟုတ်တော့ဒီတစ်ခေါက်ကဘယ်လိုဖြစ်တယ်လဲဆိုတော့ဒီ box ဆိုတဲ့အောက်မှာ box ရဲ့ item တွေရှိတယ် chicken ရဲ့အောက်မှာ chicken ရဲ့ဟင်းလျာစင်းနေရှိတယ်နော်ဒီ beef ရဲ့အောက်မှာ beef နဲ့ပတ်သက်တဲ့ဟင်းလျာစင်းနေရှိတယ်ဆိုတော့ကျွန်တော်တို့ကနံပါတ်1 pork ဆိုတာကို select ပေးပါပြီးရင် control ဖိထားပါနော် control ဖိထားပြီးရင် chicken ပြီးရင် beef control ဖိထားရခြင်းရဲ့ရွယ်ချက်ကကိုလိုချင်တဲ့အပိုင်းကိုပဲနော် select လုပ်ဖို့ဖြစ်ပါ control မဖိထားရင်ဘာဖြစ်မလဲ pork ပြီးရင်ဒီကောင်ကြီးက automatic ပါသွားမယ်နော်ကြားလေဆိုတော့ပထမဆုံး pork ကို select အရင်ပေးလိုက်ပါအခု control ဖိထားပါဟုတ်ပြီနော် control ဖိမယ်ပြီးရင် chicken ကို select ပေးမယ် beef ကို select ပေးမယ်ဆိုတော့ကျွန်တော်ကဒီတစ်ခေါက်နော်ဆိုပါစို့ဟင်းလျာစင်းဆိုတော့ကျွန်တော်ဒါလေးထည့်လိုက်မယ်ပကံပြားပုံလေးထည့်လိုက်မယ်ပြီးရင် pork ပြီးရင်ဒီထဲမှာဒါထည့်လိုက်မယ်ပြီးတော့ဒီမှာ indentation နော်ဟိုအဲဒီ indentation left right ကိုကစားကြည့်ပါပြီးတော့ဒီမှာ chicken เนาะ chicken item တွေကိုကျွန်တော်ပြန် select ပြီးမယ်ပြီးရင်ဒါလေးထည့်လိုက်မယ်ဒီဘက် indentation ကိုတစ်ချက်လောက်ထည့်လိုက်မယ် beef ကိုလည်းထိုနည်းတူစွာပဲအဲဒီ icon ကိုထည့်လိုက်မယ်အထည်ကိုထည့်လိုက်တစ်ခါတလေကိုယ်သဘောကျတဲ့ပုံတွေဒီမှာမရှိဘူးပေါ့เนาะဒီမှာကိုယ်သဘောကျတာမရှိဘူးဆိုတော့ဒီအောက်မှာ define new bullet ဆိုတော့သွားပါပြီးတော့ symbol မှာကျွန်တော်တို့အများကြီးရှိပါတယ်เนาะဒီfound ထဲမှာ web thing ရှိတယ် winding 1 winding 2ပေါ့နော် winding 3ပေါ့ winding s ပေါ့နော် winding ဆိုတာရှိတယ်အဲ winding ဆိုတာလည်း found ပဲဒါပေမဲ့တင်ကြတာတွေပေါ့တခါတလေကျွန်တော်တို့ fix အားတို့နော်ဟိုအစည်းအဝေးခေါ်စာတို့လို့ဆိုရင်အဲ့မှာအချိန်တို့နေရာတို့ဆိုအဲ့ဒီရှေ့မှာလက်ပုံတို့နာနာကြီးပုံတို့ထည့်လို့ရပါဟုတ်ပြီနော်ပို့ပြီးတော့ fancy ဖြစ်အောင်ပေါ့နော်ဆွဲဆောင်မှုရှိအောင်အခုဒီမှာကြတော့ကျွန်တော်ကနော် winding ရှိတယ်ပြီးတော့ winding 2ဆိုတာရှိတယ် winding 3ဆိုတာရှိတယ်เนาะဒါကတော့ size size ရဲ့လုပ်တဲ့လူတိုင်းတည်ရမယ့်အချက်ဖြစ်တယ်ဒါမှမဟုတ်လို့ရှင် charmap เนาะ window r နှိပ်ပြီးတော့ charmap ဆိုပြီးတော့တွားယူလို့ရပါတယ်အတူတူပဲဒါလည်းအဲ့ဒီ symbol တွေဟာတွေပဲအတူတူပဲဘယ်ကပဲတွားတွားဒီနေရာပဲဟုတ်ပြီเนาะဆိုတော့ဒီ lolo set character map ကတော့မတုံးပါနဲ့ဒီကပဲထည့်ပါဘာလို့လဲဆိုတော့ပိုကြတယ် character map ကနော် copy paste လုပ်နေရတယ်ဒီမှာကျတော့သူ auto ထည့်ပေးတာမဟုတ်လို့ဒီထဲကနေ define လုပ်လိုက်တာနော် winding ရှိတယ် winding 2 winding 3ပြီးတော့ web thing เนาะ w e b d i n g s โอเคနော်ဆိုရင်ဒီ web thing ကတော့လူတိုင်းမဖြစ်မနေတည်ဖို့လိုပါတယ်ဒီမှာစားတောက်နဲ့ပတ်သက်တဲ့ဆိုတော့เนาะ icon လေးတွေဒီမှာအများကြီးရှိတယ်
ဆိုတော့ပါကြိုက်လဲပေါ့နော်ဒီကကိုကြိုက်တဲ့ပုံလေးကိုရွေးပြီးတော့ okay နေလိုက်ပါဆိုပါစို့ကျွန်တော်ကဒီ star ကိုကြိုက်တယ်ဆိုပါစို့ဆိုရင်ဒီရှေ့မှာ star ပုံလေးတွေဖြစ်သွားပြီနော် select ပေးမယ် star ဒါမှမဟုတ်ဒီပုံလေး bullets တွေမကြိုက်ဘူးဆိုရင်ဒီတဲကနော် ABCD တွေကိုထည့်လို့ရပါတယ်နော်ကိုကြိုက်တာကိုလုပ်ပါ ABCD ထည့်လို့ရတယ်ဝင်နော်ဆိုတော့ကိုသဘောပဲကျွန်တော်ကတော့ပုံလေးတွေကိုကြိုက်တယ်ဆိုရင်ဒီ star ပုံလေးထည့်လိုက်မယ်နော် star ပုံလေးထည့်လိုက်မယ်ဆိုတော့ okay ဒါကတော့ကျွန်တော်တို့ restaurant menu ဘယ်လိုလုပ်တယ်ဆိုတော့ဟိုပြောပြသွားတာဖြစ်ပါတယ်ကျွန်တော်နည်းနည်းကြီးလိုက်မယ်နော်ပို့ပြီးတော့ဆွဲဆောင်မှုရှိအောင်ဒီတစ်ခုလုံးကိုလည်းကျွန်တော်နည်းနည်းလေးချဲ့လိုက်ဟုတ်ပြီနော်ဆိုတော့ဒီ item เนี่ยနည်းနည်းချုံလိုက်နော်စနစ်လောက်ပဲထားလိုက်နည်းနည်းချုံလိုက်မယ်ဘောကောင်းစင်ဆိုတော့နော်ဆိုပါစို့ OB fancy ဖြစ်ချင်းဆွမ်းနာနော်ပထမဗီဒီယိုထဲမှာကျွန်တော်တို့လုပ်သွားတာရှိတယ်ဆိုတော့ကျွန်တော်ကဒီကခုခုပေါ့နော်ရိုးရိုးလေးဒီလိုလေးဆိုတော့ရွှေတောင်ပြည်နောက်တချောင်းမှာမီနူးလို့ကျွန်တော်ပြောလိုက်ပြီနော်ရွှေတောင် restaurant hello ဆိုရင်ကျွန်တော်ဒါလေးကိုနော်အုပ်လိုက်ပြီနော်အုပ်ပြီးတော့သူ့ကို format ထဲမှာကိုကြိုက်တဲ့ color လေးတစ်ခုယူလိုက်မယ်ဘာ color ဖြစ်ဖြစ်ရနော် color ယူပြီးတော့ဒီနေရာမှာ set to back ပေါ့နော် set နော် set behind text ဆိုတော့ယူလိုက်ပါဒါဆိုလို့ရှိရင်ဘာဖြစ်သွားပြီလဲနော်တော်တော်လေးကိုကြည့်လို့လာတော့ပါပြီဟုတ်ပြီနော်ဆိုတော့အဲ့လိုလေးဖြစ်သွားမယ် fancy ဖြစ်သွားတာပါနော်အဲဆိုလို့ရှင် printer နဲ့ control p နှိပ်ပြီးတော့ printer ရှိတဲ့လူကနော် printer နဲ့ဒီမှာ print နော် control p နှိပ်ပြီးတော့နှိပ်လိုက်ရင် printer နေစာရွက်ထွက်လာမယ်ပြီးတော့ make to sign ပိုင်တဲ့လူတွေကအဲ့ဒီမှာ plastic လောင်းလိုက်မယ်ညှပ်ပေးလိုက်ရင်ဘာဖြစ်သွားမလဲတကယ်အသုံးပြုလို့ရတယ်စာတောက်ဆိုင်နော်ဖြော်ရည်ဆိုင်တွေကမီနူးတွေဖြစ်လာဒါက restaurant နော်ဒီ restaurant ခေါင်းစဉ်ကတိတ်ပြီးတော့ fancy မဖြစ်ဘူးမလှဘူးဆိုလို့ရှိရင်ကျွန်တော်တို့ဘာလုပ်မလဲအာ font ပုံစံလေးနည်းနည်းချိန်ပြလိုက်ဟုတ်လား font ပုံစံလေးချိန်ပြလိုက်မယ်နော်ဒီပုံစံလေးကိုကိုကကြိုက်တယ်ဆိုပါစို့ဆိုလို့ရှိရင်ပို့ပြီးတော့ဘာဖြစ်သွားမလဲကြည့်လို့ကောင်းသွားမှာပေါ့နော်ကိုယူတဲ့ဈေးနဲ့အဆင်ပြေအောင်ဟုတ်ပြီနော်ဆိုတော့ရိုးရိုးဆိုင်စားတောက်ဆိုင်တို့ထမင်းဆိုင်ရိုးရိုးဆိုင်ဆိုတော့ဒီလောက်ပါပဲเนาะဟိုတကယ်အမျိုးကြီးပြကြီးတဲ့ဆိုင်အကြီးကြီးတွေဆိုရင်တော့ Photoshop တို့ဒါမှမဟုတ် designer တွေဆွဲပြီးတော့ထုတ်လုပ်တာရိုးရိုးဆိုင်ဆိုတော့ဒီလောက်ပဲ okay တယ်เนาะတော်တော်များများအဆင်ပြေနေတာလည်းတွေ့ရဆိုတော့ကျွန်တော်တို့ဒီเนาะ bullets and numbering now exercise တစ်ခုကတော့ cool and drink ပါเนาะဆိုတော့အဲ့ဒါကျွန်တော်ကဆိုပါစို့နော် Northern City cool and drink ဆိုပါစို့နော် cool and drink ဒီမှာကျွန်တော်တို့ရတဲ့ menu တွေနံပါတ်1ကဘာဖြစ်မလဲဆိုတော့ခုခုပေါ့နော်အပပယာပေါ့ပပယာ juice ပပယာ juice ပေါ့နော် now watermelon juice ပေါ့နော်now pineapple juice ပေါ့နော်ပြီးရင် lime juice ပေါ့lime juice ပြီးရင် pineapple juice now mango ပေါ့နော် mango juice နော် lychee juice ပေါ့နော်ကိုရတဲ့အတီးနန် juice တွေပေါ့ဆိုတော့ကျွန်တော် okay ဆိုတော့ northern city ကိုကျွန်တော် font နည်းနည်းနော်ပုံစံတစ်ခုယူလိုက်မယ်အဲ့ဒါလိုလေးယူလိုက်မယ် cool and drink ကိုကြတော့တခြား font တစ်ခုခုယူလိုက်မယ်ဒီလားတရားလေးယူလိုက်မယ်နော် northern city ကိုဒီ font နော် broadway font ယူလိုက်မယ်နော် menu ကိုကြတော့ဒီဒါတွေနဲ့တပုံစံနဲ့ယူလိုက်မယ်နော်ဆိုအားလုံးကိုကျွန်တော် font နည်းနည်းကြည့်လိုက်မယ်ဆိုနည်းနည်းကြည့်လို့ပိုကောင်းသွားမယ်လို့ထင်ပါတယ်ဒီပပယာရဲ့ရှေ့မှာကျွန်တော်ကဒီတဲ့ကနော် okay ဒါပဲယူလိုက်မယ်နော် menu so
ကျွန်တော်ရဲ့เนาะဒီအေးဆိုင်ရဲ့ renew တရားပါเนาะကဲလို့ tab လေးတစ်ချက်နှိပ်ပြီးတော့ဘာရေးမလဲဆိုတော့เนาะဆိုပါစို့2000ကျပ်ပေါ့เนาะ tab နဲ့ပဲတွားလိုက်မယ်เนาะပြီးတော့ watermelon က1000ကျပ်ပေါ့เนาะโอเคဆိုတော့ space ks ပေါ့ sorry เนาะ tab နဲ့ခုံမယ် lime juicelime juice ကကျွန်တော်900ပဲယူလိုက်မယ်။ဟုတ်ပြီနော်။ KS နော် apple juice က1000ယူလိုက်မယ်။ KS tap နော်ဒီလည်း1000ပဲယူလိုက်မယ်နော်။ဆိုတော့ high cheese နော် 2000 ယူလိုက်မယ်နော်။ okay ဒါဆိုတော့သူ့ကိုကျွန်တော်ကနော်နည်းနည်းလေးဒီဘက်ကိုရွှေ့ချင်တယ်Oops, sorry. Okay, now to learn and switch in there. Space bar and switch like that. Okay. That's so in the jar aqua we go to know that the, no? The line spacing, no? Line spacing go down like that. Solution. And then cut aqua we need to go down and need to come out of that. So in, now can go the shapes there, go check the shapes to go to the tail like that. So in, to know that the line is down like that.ဆိုတော့အောက်ကိုနည်းနည်းချလိုက်မယ်နော် space နော်ဒီအချိန်မှာကာဆာချပြီး under ခောက်ချလိုက်လို့ရှိရင်အောက်ကျသွားဆိုလို့ရှိရင်ဒီရဲ့ကာလာကကိုကြိုက်တတ်ထဲပါနော်ဘယ်ကာလာပြရပါတယ်ပြီးရင်သူ့ကိုအနောက်ပို့မယ်ဆိုရင် set behind text နော် set behind text ဒါဆိုလို့ရှိရင်ဒါကျွန်တော်လိုချင်တဲ့ကျွန်တော်ရဲ့ menu ပေါ့နော် food and drink menu ကျွန်တော်တို့ bullets and numbering ကိုထည့်ထားတယ်ပါလေးဖြစ်ပါတယ်ဒါဆိုရင်ကျွန်တော်က control p နှိပ်မယ် printer နဲ့ထုတ်မယ်နော် plastic လောင်းမယ်ပြီးတော့ဖြတ်ဆက်နဲ့ညက်ပေးလိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ mission ကအဆင်ပြေသွားပြီဟုတ်ပြီနော်ဆိုရင်အခုကျွန်တော်ပြောပြသွားတာနော်အခု tap ဒီ altar နဲ့ tap နဲ့ရောနှိပ်လိုက်ပါနော် altar tap နှိပ်လို့ရှိရင်ကျွန်တော်တို့ဘာခေါ်မလဲဖွင့်ထားတဲ့ပတင်းပေါက်တွေကိုလိုချင်တဲ့နေရာကိုတွားလို့ရတယ်နော်alter နဲ့ tab နဲ့เนาะ alter key ရဲ့ tab နဲ့เนาะ alter key ကိုဖိထားရမယ်ပြီးတော့ tab ကိုတစ်ချက်ချင်းစီနှိပ်ပေးရဟုတ်ပြီနော် alter ကိုဖိထားရမယ် tab ကိုတစ်ချက်ချင်းစီပုတ်ပေးပါအဲဆိုလို့ရှင်ဒီလိုမျိုးမြင်ရမှာဖြစ်ပါဆိုလို့ရှင်ကျွန်တော်အခုလုပ်သွားတာဒီ tab နဲ့ပတ်သက်လို့ကတော့ sorry bullets and numbering ကတော့အဲ့လောက်ပဲထင်ပါတယ်เนาะစူးစမ်းကြည့်ပါအဆင်မပြေလို့ရှင် comments မှာမေးလို့ရပါတယ်เนาะဆိုတော့ကျွန်တော်တို့tab ကိုဆက်ပြီးတွားအောင်နော် tab အကြောင်းဒီခေါက်ပြောပြမယ့်အကြောင်းကတော့ tab ဖြစ်ပါတယ်ဘယ်ကလဲဆိုတော့ဒီ paragraph ထဲမှာ tab ဆိုတာရှိဟုတ်ပြီနော်ဆိုတော့ဒီကောင်ကကျွန်တော်တို့ workload ပေါ့နော်ကိုလိုရမယ်ပုံစံနည်းနည်းစာအုပ်တို့ဘာလို့ဖြစ်လာပြီဆိုလို့ရှင်ဒီ tab ဒီဟာတုံးရတာအရင်အဆင်ပြေပါနော် 0 နော် 0 ဆိုတာကသူ့ရဲ့နေရာပေါ့နော်ဒီအပေါ်က ruler ရဲ့သူ့ရဲ့ zero တည်နေရကိုပြောတာဖြစ်ပါတယ်ဒီမှာ alignment မှာ left center right decimal ဘာဆိုပြီးရှိပါတယ်ကျွန်တော်က zero ဆိုပြီးလောလောဆယ် left ပဲရေးထားမယ်အခုကျွန်တော်ကဘာလုပ်ပြမလဲဆိုကျောင်းသားစီရင်စရာကိုလုပ်ပြမယ်နော် student table ပေါ့လေ student list ပေါ့ဆိုရင် set ကိုတစ်ချက်ခောက်ပေးမယ်ပြီးရင် now tap tap now တနေရာရပ်မဲ့နေရာပေါ့နော် tap ရပ်မဲ့နေရာကအဲဘာဖြစ်မလဲဆိုတော့1ပေါ့တလက်မပေါ့နော် 1 inch ပေါ့ပြီးရင်တလက်မပြီးရင်ကျွန်တော်ကနောက်ထပ်နှစ်လက်မနေရာမှာနောက်ထပ်တစ်ခုနော် number name ရဲ့ email ရဲ့ phone ရဲ့ပေါ့နော်ဒါမှမဟုတ်လိပ်စာရဲ့ပေါ့အခုဒီမှာ tab stop က0ရဲ့1 2ပေါ့နော်ပြီးရင်အဲ3 set ကိုခောက်ပြီးပါနော်ပြီးတော့4 set ကိုခောက်ပြီးပါနော်ဒါဆိုရင်ကျွန်တော်က okay နှိပ်လိုက်မယ်နော်ဒါဆိုလို့ရှင်ဒီမှာဒီအပေါ်ကိုမြင်တော့ဒီမှာ tab ဒါ0နော်ဒီမှာ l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  တွေတွေ့လားမသိဘူးဆိုရင်ကျွန်တော်က no tab ခောက်လိုက်တာနဲ့အဲ့ဒီကျွန်တော်ချိန်ထားတဲ့နေရာမှာဒီနေရာမှာ name ပြီးရင်ဒီမှာက age ပေါ့နော်ဒီမှာက gender ပေါ့ဒီနောက်ဆုံးမှာကျတော့ address ပေါ့နော်ဒါမှမဟုတ် email ပေါ့နော် phone ကြိုက်တာဆိုတော့ဒီမှာကကျွန်တော် address လို့ယူလိုက်မယ်နော်now one being tap မောင်မောင် tap เนาะ the send it เนาะ mail tap in letter yangon เนาะပြီးတော့ net
นะสุสุวะนะปีรอดสัตโตปีรอดฟีเมลตับเป็นมันดลีเนาะมิวมามันดลีวะนะเราก็ใจได้ยี่บ้ามิวมาก็มามันดลีปีรอดตรงปีรอดอ่องอ่องเนาะสัตลีปีรอดเมลปีรอดมงยอวะนะมงยอมงยอนะมงยอสกายบ่ล่ะมงยอหรือว่ายีเล็บนะสรอกลีนะทวนทวนบ่นะสรอกติมา27บ่นะสรอกเมลพี่รอกติมาก็มองเลยใหญ่บ่นะโอเคสรอกဒါကကျွန်တော် tab ကိုတုံးပြီးတော့ရေးပြသွားတာဖြစ်ပါတယ်။ဆိုရင်ကျွန်တော်က paragraph ကိုတစ်ချက်ပြန်သွားမယ်။ဒီတစ်ခါကျွန်တော်ပြောပြချင်တာကငွေကြေးထည့်မဲ့ဟာပေါ့နော်။ဒီ tab ကိုပြန်သွားမယ်နော်။ဆွမ်းနာအဟောင်းဒီမှာအဟောင်းရဲ့အတိုင်းအတာတွေရှိနေမယ် clear all လို့လိုက်မယ်။ကျွန်တော်အတိုင်းအတာ tab အတိုင်းအတာတစ်ပြန်ထည့်မယ်0မှာတစ်ချက်နော်။ပြီးတော့number ပေါ့နော်။ပြီးရင်ကျွန်တော်က product name နော် product name နဲ့ left ပဲယူမယ်။ set နော်အဲဆိုတော့2ပေါ့ဒီကော product name လေတော့2ပြီးတော့3ကquantity ပေါ့နော်ဆိုတော့ကျွန်တော်က 3.5 ယူလိုက်မယ်နော် 3.5 တုံးလက်မကွဲနေရာမှာတစ်ချိန်ယူလိုက်မယ်ပြီးတော့5နေရာမှာတစ်ချိန်ယူလိုက်ဆိုတော့5နေရာမှာကျွန်တော် decimal ကိုယူလိုက်မယ်နော် decimal ကိုယူလိုက်မယ်ပြီးတော့ set ဒါဆိုရင်ဒီမှာ number product name ပြီးတော့ price quantity နော်အဲ့လိုဖြစ်သွားမယ်ဆိုတော့ကျွန်တော် okay နေလိုက်မယ်ဒါဆိုကျွန်တော်တိုင်းတားတဲ့အတိုင်းပဲဒီမှာဒီဟော l ဒီ tab တွေကတော့ကြာသွားမှာဖြစ်ပါတယ်ဆိုရင်ဒီမှာ number เนาะ tab ကိုနေလိုက်တာနဲ့တွေ့လာအဝေးယူသူရောက်သွားတယ် product name ပြီးတော့ဒီမှာ price ပြီးတော့ item ပေါ့နော် item က sorry ဒါက price เนาะ sorry product nameဒီမှာ item ဖြစ်ရမှာနော်ပြီးမှာ price ဖြစ်ရမှာနော် item ပြီးမှာ price price က decimal လောက်ထားတဲ့အတွက်သူ့ရဲ့ alignment က right ဘက်မှာဖြစ်ဟုတ်နော် 1 ပြီးရင်ဒီမှာက c နော် candy candy item ကတရား price ကဆိုပါစို့နေရာပေါ့နော်ဆိုတော့ 2 ဒီမှာဒါပါ sweet ပေါ့နော်ဒါမှမဟုတ် chocolate ပေါ့နော် chocolateChocolate ကไอเทมကနေရာတစ်ခုကို600ဆိုပါစို့နော် 3 now ပါရှိအောင်မလဲဆိုတော့ဟော noodle ပေါ့နော် noodle noodle ကไอเทมက1000ဆိုပါစို့နော်သူရဲ့ price ကအာ1000နေရာဆိုပါစို့ okay နော် 4 ကကျွန်တော်တို့ဆိုပါစို့ဟောကျွန်တော်တို့เนาะ paper ပေါ့เนาะတမမို့ pencil ပေါ့ဆိုတော့ item က50ပဲယူမယ် price ကအာ100เนาะ price ကတော့เนาะ300လို့ထားလိုက်မယ်เนาะဆိုရင်ဒါကနောက်တစ်မျိုးဟုတ်ပြီเนาะဒါကကျွန်တော်အဓိက decimal လို့ခေါ်တဲ့ဒီငွေကြေးတွေကိုရိုက်တဲ့အခါမှာဘယ်လိုဖြစ်တယ်ဆိုတော့ကိုပြချင်တဲ့အတွက်ဖြစ်ပါတယ်ဆိုတော့အခုနောက်တစ်ခုကဘာတက်နော်ဘာတက်ကိုကြည့်အောင်ဘာတက်ကဘယ်မှာတုံးတယ်လဲဆိုတော့တချို့ဝတ္ထုတို့เนาะဂျာနယ်တွေမှာကျွန်တော်တို့ဒီဒီဇိုင်းတွေကိုတုံးလေးတုံးထားရှိပါတယ်ဆိုတော့တက်ကိုပြန်သွားမယ် clear all လို့လိုက်မယ်เนาะဒီတစ်ခေါက်ကဘာတက်ကိုကျွန်တော်တုံးมาဖြစ်ပါတယ်เนาะဘာတက်ကိုခောက်လိုက်တာနဲ့ဒီအောက်ကလီတာဆိုတဲ့ဟာတွေအကုန်ပျောက်သွားလိမ့်မယ်ဟုတ်ပြီနော်ဆိုတော့ဒီမှာ0မှာတစ်ချက်နော်ကျွန်တော်ကဘာကိုခောက်ထားရကျန်တာဘာမှမရှိနော်0မှာတစ်ချက် oh sorry ဘာကကျွန်တော်လိုချင်တာက0မှာမဟုတ်နော်ကျွန်တော်လိုချင်တာကဘာကို1ခွဲလောက်မှာလိုချင်တယ်နော် 2.5 set လုပ်လိုက်နော်ဆိုတော့အဲ့ဒါလိုဖြစ်သွားမယ်ဒါဆိုရင်ဒီ 2.5 မှာဒီဘာတန်းလေးပေါ်နေလိမ့်ဟုတ်ပြီနော်ဆိုရင်ကျွန်တော်ကဆိုပါစို့နော်left tab နော် left
แต่จองดีแบบมาดีแบบมาจะเราชิ้นลิ้นจะกบยันยีมนะ left tab aligns all the contents นะ all the text to the นะ left box พี่รอ right tab นะพี่ดีแบบมาชิ้นลิ้นจะกบจันโอกา right tab align นะall the text to the right ปะนะพี่รอ center tab พี่ tab กูเข้าตัวเลยนะดีแบบบ้าเลยดีแบบจอดตัวเลยจริงไอ้ดีบ้าก็อัตโนมัติตัวดูชีลาเลยพี่ center tab นะ align all the text นะ to the center แต่ส่วนยังจันโอกาเข้าไปนะแต่ส่วนยังจันโอกาโอเคแต่ส่วนยังจันโอดีกูเปลี่ยนตัวไหมแท็บกูเปลี่ยนตัวไหมดีที่เข้ากับเนาะลีดเดอร์อาจารย์จันโอเปลี่ยนเช่นเนี่ยลีดเดอร์ก็เลยจันโอรู้มาติการีมาตัวยามาพี่ป่าเลยดราม่าโมโลเชนดีส่วนหน้าเมนูเรามาเลยตรงลุยอะไรเข้าไปเนาะร้านอาหารเมนูรู้ซอฟต์ซอฟต์ดีดริงค์คูลแอนด์ดริงค์เมนูเรามาตรงลุยอะไรสุดยอดจันโอก็คลีอาร์ออลกูยังรู้เลยไหมเนาะเมชเชอร์เมนต์พรีเวียสส่วนหน้าเราอะเทสอะไรaffect ได้ตําแหน่งเดอารมณ์ကို clear လုပ်လိုက်တယ် shim လိုက်တယ်ဆိုတော့0ကနေစမယ်0မှာကကျွန်တော်ကအကြောင်းသားနာမည်ဆိုပါစို့ or ဝန်ထမ်းနာမည်ဆိုပါစို့ဝန်ထမ်းနာမည်ကိုဒီမှာရေးခြင်းတယ်ပြီးတော့ left မှာထားခြင်းတယ်ပြီးရင်ခလဲလောက်ပေါ့နော် 2.5 လောက်မှာကျွန်တော်ကသူ့ရဲ့ရာဒူးကိုရေးခြင်းတယ်နော်ရာဒူးကိုကြတော့left ပဲထားမယ်နော် center ထားလဲရတော့တဘောပဲ right ထားလဲရတယ်ဒါမဲ့ကျွန်တော်က center or left ပဲထားခြင်း ਨੇ okay နော် left ပဲထားခြင်း ਨੇ ဒါပေမဲ့ဒီမှာကျွန်တော် leader မှာ number 1ဒုတိယမြောက်အဆက်ဆက်လေးတွေကိုထည့်ခြင်း ਨੇ ထားခြင်းတို့ကြောင့်ဒီဒုတိယ 2.5 မှာဒီအဆက်ဆက်လေးတွေเนาะ tab ခောက်လိုက်အဆက်ဆက်လေးတွေကသူ့ဟာသူထွက်လာဆို left ရွေးထားတယ်အဆက်ဆက်ဒုတိယ leader တွေကဒုတိယ number 2ကိုရွေးထားတယ် set ပြီးနောက်ဆုံးဒီ5ပေါ့เนาะဒါမှမဟုတ်နော်ဒီ fight ထဲမှာလည်းထုတ်တူပဲကျွန်တော်က fight ထဲမှာက right ကိုတုံးထားမယ်နော် right ကိုတုံးထားမယ် right ကိုတုံးပြီးတော့ nip အဆက်ဆက်လေးကိုပဲတုံးထားတယ်နော် fight မှာနော်ငါးလက်မမြောက်မှာကျွန်တော်က right ကိုတုံးထားတယ် alignment ကိုပြီးတော့ leader ကဒုတိယကိုရွေးကြတယ် okay ဒါဆိုရင် okay နှိပ်လိုက်မယ်နော် so ဒီလိုဖြတ်သွားမယ် sorry ဒါတစ်ချက်ဖြတ်လိုက်မယ်ပြီးရင်ဒီမှာနာမည်ကမောင်မောင်ဆိုပါစို့ tab အဲ့လိုဖြတ်သွားမယ် manager manager tab အဲ့ဒီမှာ right alignment ကျွန်တော်ရေးထားတယ်သူ့ရဲ့လစာကဆိုပါစို့1345เนาะငါအသိဆိုပါစို့ပြီးတော့စုစုပြီးတော့သူကပါလဲဆိုတော့ hr ဆိုပါစို့နော် tab ရဲ့သူ့လစာကငါအသိဆိုပါစို့နော်ဆိုတော့ tab ပြီးရင်အောင်အောင်ပေါ့နော် tabသူကပါလဲဆိုတော့ accountant ဆိုပါစို့ tab accountant ကဆိုပါစို့2500ဆိုပါစို့နော်ပြီးနောက်ဆုံးကြော်ကြော်ပါနော်ကြော်ကြော်ကဆိုပါစို့ office staff ပါနော် tab နေလိုက်မယ်သူ office staff နော် 3000 ဆိုပါစို့ okay ဆိုလို့ရှိရင်အခုဒီမှာမြင်တဲ့အတိုင်းပဲเนาะဒါကျွန်တော်ပါတုံးထားလဲဆိုတော့ leader ဆိုတဲ့ဟာကိုတုံးထားတယ်ဒါတွေအားလုံးဟာကျွန်တော် tab ကိုတုံးပြီးတော့ဒီ paragraph ထဲက tab ကိုเนาะ tab ကိုတုံးပြီးတော့ရေးသွားတာဖြစ်ပါတယ်ဆိုတော့တကယ်လို့အရှိမသတ်မှတ်ခဲ့တဲ့သတ်မှတ်ချက်တွေကိုဖြုတ်ချင်ရင်เนาะ clear လုပ်လိုက်ပါဟုတ်ပြီเนาะဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ဒီ manager ပေါ့ဒီ manager ဒါကြီးကိုဒီလိုလဲရွှေ့လို့ရတယ်เนาะကိုဖတ်တာကိုဒီ L key ကိုထောက်ပြီးတော့ဒီလိုရွှေ့လို့ရတယ်เนาะဒါကနည်းနည်းအတွေ့အကြုံရှိသွားတဲ့လူတွေကတော့ဒီလိုရွှေ့ခွင့်ရှိပါတယ်ကိုကအတိအကျမတိုင်းတာချင်ဘူးဆိုလို့ရှိရင်ဒီမှာကာစာလေးတစ်ချက်ချပြီးတော့အဲ့လိုရွှေ့သွားလို့ရတယ်เนาะသူ့ကိုခောက်ပြီးတော့အဲ့လိုရွှေ့သွားနိုင်ပါတယ်ဟုတ်ပြီเนาะကစားအမျိုးမျိုးကစားကြည့်ပါအဲเนาะအဆင်မပြေတာရှိရင်เนาะကျွန်တော်ရဲ့ဒီဗီဒီယိုအောက်မှာ comments နဲ့မေးလို့ရပါတယ်အဆင်ပြေတယ်ဆိုရင်တော့လာမယ့်ဗီဒီယိုမှာကျွန်တော်တို့ဆက်ပြီးတွေ့ကြရအောင်เนาะအားလုံးကျမ်းမာချမ်းသာကြပါစေ